သက်ထင်ထားလို့မုန်းခဲ့တာကြားဘူးမှာပေါ့ချစ်ရရှိရှိကဇတ်တော်မလားချစ်သူပန်းမှုပေးတဲ့အင်းကြီးမညောင်ဘဝခံခေရှာခါချင်းငောင်းသူဝင်ဖြက်လီတော့စေတနာတွေဝေဒနာဖြစ်ခဲ့ရရှာဘဝတင်ချီလက်စားချီညှို့ပြူဟာသူဘာသာရဲ့လေးချိန်စာဆုံးမုန်းထားခဲ့တာခါကြုံပြီးမိဘရဲ့ခေါင်းဖြစ်ခဲ့တဲ့အခါစင်မင်းဆွဲကိုနှတောင်ဖြစ်ပန်းပေးဘူးရပူဇာတဲ့ချစ်လင်ဘရင်မှာစင်ကိုတတ်ခါဆွဲကိုဖြတ်ဖို့မုတ်ဆိုးစီတာမုန်းနိုင်လို့မုန်းငယ်ရင်တဲကွယ်ပါစေသူမုန်းမအခုတော့ချစ်ရင်စဉ်းစားတင်ပါတယ်ကွယ်ဖတ်တတ်ထင်ထားလို့မုန်းခဲ့တာကြားဘူးမှာပေါ့ချစ်ရရှိရှိကဇတ်တော်မလားချစ်သူပန်းမှုပေးတဲ့အင်းကြီးမညောင်ဘဝခံခေရှာခါချင်းငောင်းသူဝင်ဖြစ်လီတော့စေတနာတွေဝေဒနာဖြစ်ခဲ့ရရှာဘဝတင်ချီလက်စားချီညှို့ပြူဟာသူ့ဘတ်တာရဲ့လေးချိန်စာဆုံးမုန်းထားခဲ့တာခါကြုံပြီးမိဘရဲ့ခေါင်းဖြစ်ခဲ့တဲ့အခါစင်မင်းဆွဲကိုနှတောင်ဖြစ်ပန်းပေးဘူးရပူဇာတဲ့ချစ်လင်ဘရင်မှာစင်ကိုတတ်ခါဆွဲကိုဖြတ်ဖို့မုတ်ဆိုးကိုစီတာဘဝကံဝိတွင်ရှိလို့အသေးကွဲတဲ့စင်မင်းစာရန်သူ့အဆွဲကိုသူကိုယ်တိုင်ဖြတ်လို့ပေးခဲ့တက်ကိုပင်ပေးစကားချစ်ပြခဲ့ရှာမောင်လဲသူတို့လူပါကွာချစ်သူတွေ့ဆိုအသက်နဲ့လဲလို့ချစ်ပေးဝင်လူပါ